မင်္ဂလာညချမ်းပါခင်ဗျာ။ဟေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2022ခုနှစ်မတ်လ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ36ဒီဂရီဆဲလ်ဆီယပ်69ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ38ဒီဂရီဆဲလ်ဆီယပ်100ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုးတို့မှဖမ်းယူရရှိတဲ့ပုံညာကပလီပင်လယ်ပြင်မှာတိမ်တူထပ်နေပြီးဘင်္ဂလားပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ကင်းဆန်တလောက်ရှိနေကကြံဘင်္ဂလားပင်လယ်အောင်မှာတိမ်အနှင်းငယ်မှာတိမ်အသင့်အတင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်အသင့်အတင့်မှာတိမ်တူထပ်နေပြီးကြံဒေသတွေမှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်ဘင်္ဂလားပင်လယ်အောင်အချိန်နေမှာကပလီပင်လယ်ပြင်မှာတိမ်တူထပ်နေပြီးဘင်္ဂလားပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာအများအားဖြင့်တာယာနေကကြံဘင်္ဂလားပင်လယ်အောင်မှာတိမ်အနှင်းငယ်မှာတိမ်အသင့်အင့်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလည်းလိုင်းနှင်းငယ်မှာလိုင်းအသင့်အင့်ရှိပါမယ်လိုင်းမြင့်မှာမြမကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီကန့်ရှိနိုင်ပါတယ်မနှက်ဖြန်မွန်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာအနှံပြားရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမုတ်တချုံရပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာတိမ်အသင့်အတင့်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချုံရွာနေပါတယ်။အနှိမ့်ဆောင်မှုချိန်မှာ21ဒီဂရီဆဲလ်ဆီယပ်80ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာနေပါတယ်။အနှိမ့်ဆောင်မှုချိန်မှာ24ဒီဂရီဆဲလ်ဆီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အသင့်အင့်ဖြစ်ထွန်းပါမယ်။အနှိမ့်ဆောင်မှုချိန်မှာ22ဒီဂရီဆဲလ်ဆီယပ်82ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့အတွက်ခန့်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကျကျနဲ့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးဆက်လက်ထစ်ချုံရွာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမှာချမ်းသာကြပါစေခင်ဗျာ။